ဟိမ်းမြို့မှာဩဂတ်စ်လ5ရက်နေ့ကမိုးသည်ထန်စွာရွာသွန်းခဲ့တာကြောင့်မြေနှိမ်နေရာတချို့မှာရေကြီးမှုတွေဖြစ်ပေါ်ခဲ့ပြီးရေကြီးမှုကြောင့်မြေပြိုကျတာတွေလည်းဖြစ်ပေါ်ခဲ့လို့သိရပါတယ်။ဩဂတ်စ်လ5ရက်နေ့မနက်ပိုင်းမှာမိုးသည်ထန်စွာရွာသွန်းနေတာကြောင့်မြေနှိမ်ရပ်ကွက်တွေဖြစ်တဲ့အောင်မင်္ဂလာရပ်ကွက်၊ပါရမီနှိမ်ရပ်ကွက်၊ကံဖြားနယ်မြေ၊ကံဖြားမြေနီလန်းနဲ့တခြားမြေနှိမ်မိုင်းတွေမှာလမ်းရေကျော်တာတွေနေအိမ်တွေကိုရေဝင်တာတွေဖြစ်ပေါ်ခဲ့လို့သိရပါတယ်။လက်ရှိအချိန်မှာဘိမြို့မှာရှိတဲ့မြောင်းတွေမှာစီပင်ကနေပြန်လည်ဆဲယူတာတွေမြို့တွင်းကိုဖျက်ဆီးဆီးဆင်းနေတဲ့ဖျက်ကင်ချောင်းကိုလည်းဖျက်ကင်ချောင်းကိုလည်းပြန်လည်ဆဲယူထားတဲ့အတွက်ရေကြီးမှုအနေအထားကတော့ရခိုင်ကာလရွတ်တက်ဆိုင်ရင်ယောနေခဲ့တယ်လို့သိရပါတယ်။မြင်းနှင်းရက်ွက်များအပြင်ကန်စုံအင်းကိုပိုင်းစာတင်ကျောင်းဝင်းအတွင်ရေရှမ်းမှုတွေဖြစ်ပေါ်ခဲ့တယ်လို့လည်းသိရပါတယ်။မိုးသည်ထန်စွာရွာသွန်းမှုကြောင့်ဘိမြို့မြမလေယာဖွံ့ဖြိုးရေးပိုင်အနောက်ဘက်မှာမြေပြိုကျမှုဖြစ်ပေါ်ခဲ့ပြီးမြေထိန်းနေရန်နဲ့ဗန်အဆောက်အုံအနည်းငယ်ထိခိုက်မှုဖြစ်ပေါ်ခဲ့ပေမဲ့ထိခိုက်ဒဏ်ရာရရှိမှုတွေတော့မရှိခဲ့ဘူးလို့သိရပါတယ်။Thank you.